အားလုံးပဲမင်္ဂလာပါရှင်ကျွန်တော်ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ရဲ့ channel ကနေစိတ်ဝင်စားစရာသတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်တင်ပြသွားမယ့်သတင်းအကြောင်းအရာတွေကမန္တလေးဦးဘူတော်တွင်မှာအကျဉ်းသားများအပူဒဏ်အပြင်းထန်ခံစားနေရပြီးလူသေဆုံးမှုရှိရလို့ပြောဆိုရတဲ့သတင်းထဝဲမောင်မဲရှောင်ရွာရှိစစ်တပ်ရဲ့ဖျားမဲစစ်စီရေးကိတ်ကိုတော်လိုင်းတပ်ဖွဲ့များဝင်ရောက်တိုက်ခတ်တယ်ဆိုတဲ့သတင်းအစရှိတဲ့စိတ်ဝင်စားစရာသတင်းအကြောင်းအရာတွေကိုတင်ပြပေးသွားပါမယ်အခုပထမဆုံးတင်ပြသွားမယ့်သတင်းအကြောင်းအရာကမန္တလေးဥပဒေအတွင်းမှာအကျဉ်းသားများအပူဒဏ်အပြင်းထန်ခံစားနေရပြီးတိုက်စုံမှုရှိရလို့ပြောဆိုရတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။မန္တလေးဥပဒေအတွင်းမှာအကျဉ်းသားများအပူဒဏ်အပြင်းထန်ခံစားနေရပြီးလူတိုက်စုံမှုရှိကြောင်းဥပဒေနဲ့နှိဆက်သူတူကရန်ကုန်ခေတ္တသတင်းဌာနသို့ပြောဆိုပါရယ်။ဥပဒေအတွင်းမှာပူပြင်းနဲ့ညွေရသည့်အချိန်မှာအဆောင်တစ်ခန်းလျှင်လူဦးရေ90ကျော်အထိထားပြီးနေစဉ်တောက်ရည်တုံးရည်အပြင်အိမ်သားရေးပြက်လက်မှုများနဲ့ကြုံတွေ့နေရကြောင်းအပူဒဏ်ကြောင့်အကျဉ်းသူအကျဉ်းသားအများစုမှာမူးမော်နေမှုများခံစားနေရပြီးစေကုသပေးတဲ့ဆေးဝါးများမှလည်းထိရောက်မှုမရှိဘဲအပေါ်စားဆေးများကိုသာအသုံးပြုရကြောင်းလူသေဆုံးမှုများရှိကြောင်းသိရှိရပါတယ်။မိဖြတ်မှုတွေကလည်းကြုံတွေ့နေရပါတယ်။နေ့လယ်7နာရီတန်ပိတ်ပြီးဆိုမိဖြတ်ပြီးနေ့လယ်7နာရီအထိအခန်းထဲမှာပိတ်ထားပြီးအပူဒဏ်ခံစားနေကြရတယ်။သူမမျက်နှာချင်းမပါရှိပဲကြံမြင့်များပါတယ်ပူနေတဲ့အခန်းထဲမှာရရချက်ရှိရှိနှိမ့်ဆက်အနိုင်ကျင်းအာနာတုံးကြတယ်ကြားဆောင်မှာ၃လပိုင်းမှာ၃ယောက်တည်ဆုံပါတယ်တည်ဆုံတဲ့ယောဂမရှိပဲမိန်းကလေးဆောင်မှာနှစ်ဦး၄လပိုင်းထဲမှာတည်ဆုံပါတယ်လို့ဥပ္ပိုလ်တော်နဲ့နှိဆက်သူတူကရန်ကုန်ခေတ္တသတင်းဌာနသို့ပြောကြားပါတယ်အချင်းနောက်အတွင်းမှာမိဆက်နဲ့ရည်တင်ရတဲ့အခါမျိုးမှာလည်းတက်စီဘိုးများကိုအချင်းသူအချင်းသားများထံမှတောင်းခံနေကြတယ်တကြံတွင်မုတ်ဖိုးများကိုကုသပြုကြရမှာလည်းအချင်းသူအချင်းသားများရဲ့ငွေကိုအလူခံပြီးတူးလင်းအ ਨੇ ဆုံးတထောင်ကျအထက်ထပ်ဝင်ကြရကြောင်းလည်းသိရှိရပါတယ်။ဒါအပြင်တကြံမတိုင်ခင်အချိန်မှလည်းဖုန်ကြီးအတူမေတီလာရှင်အတူသုံးဦးအချင်းသူအချင်းသားများအလုံးလုံးတဲ့အခန်းထဲကိုဝင်လာပြီးဒေါ်အစန်းစုကြည်မဲကို၍တိုင်းပြည်ပြည်နေသည်ဟု၍လာရောက်ဟောပြောသွားကြောင်းအချင်းနောင်ထဲမှနေရသည်မှလုံခြုံမှုရှိပြီးလိမ့်လိမ့်မမနေရနေ၎င်းတို့လက်ခုပ်ထဲမှရေဖြစ်သည့်အကြောင်းများပါပြောဆိုသွားကြောင်းဥပ္ပိုလ်အကျဉ်းထောင်နဲ့နှိဆက်သူများကရန်ကုန်ခေတ္တသတင်းဌာနသို့ပြောကြားပါရယ်။အခုဆက်လက်ပြီးတင်ပြသွားမယ့်သတင်းအကြောင်းအရာကထဝဲမောင်မဲရှောင်ရွာရှိစစ်တပ်ရဲ့ဖျားမဲစစ်စီရေးကိတ်ကိုတော်လရင်တပ်ဖွဲ့များကဝင်ရောက်တိုက်ခတ်တယ်ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။တနင်္သာရီတိုင်းထဝဲမြို့နယ်မောင်မဲရှောင်ရွာရှိကျန်းဖက်စစ်တပ်ရဲ့ဖျားမဲစစ်စီရေးကိတ်ကိုတော်လရင်တပ်ဖွဲ့ဝင်များဝင်ရောက်တိုက်ခတ်ခဲ့ကြောင်းဒေသတွင်သတင်းများထံကနေသိရပါရယ်။ EP လ23ရက်နေ့နဲ့9နာရီမိနစ်30မှာထဝယ်မြို့နယ်မောင်မဲရှောင်ရွာရှိအကျန်းဖက်စစ်တပ်ရဲ့စစ်စီရေးကိတ်ကိုတော်လရင်တပ်ဖွဲ့ဝင်များကဝင်ရောက်တိုက်ခတ်ခဲ့ကြောင်းသိရပါတယ်။အဆိုပါစစ်စီရေးကိတ်ကိုတော်လရင်တပ်ဖွဲ့များကလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခတ်ခဲ့ကြောင်းအကျန်းဖက်စစ်တပ်ကလည်းလက်နက်ကြီးလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးတိုက်ပွဲဖြစ်ပွားခဲ့ကြောင်းတိုက်ပွဲအတွင်မှာစစ်သားများထိခိုက်သေးဆုံးမှုအခြေအနေကိုအတိမပြုနိုင်သေးကြောင်းသိရှိရပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်တော်လရင်တပ်ဖွဲ့များပြန်လည်ဆုတ်ခွာသွားတော့လေအကျန်းဘက်စစ်တပ်ကလက်နက်ကြီးများနဲ့စစ်တပ်ရန်တန်းပစ်ခတ်လျက်ရှိကြောင်းသိရှိရပါတယ်။အခုဆက်လက်ပြီးတင်ပြသွားမယ့်သတင်းအကြောင်းအရာကထိုင်းဝင်ကြီးနဲ့အာနာသိန်းကောင်းဆောင်တို့လက်နက်မောင်းခွန်မှုတိုက်ဖျက်ရေးကိစ္စဆွေးနွေးခဲ့တဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။ထိုင်းနိုင်ငံကြားရေးဝန်ကြီးတွန်ပရာမြူနိုင်ဟာအာနာသိန်းကောင်းဆောင်မင်းအွန်လိုင်းနဲ့တွေ့ဆုံဆွေးနွေးဖို့မြန်မာနိုင်ငံသို့သွားရောက်ခဲ့တယ်လို့ဘန်ကောက်ဘုတ်သတင်းစာကဖော်ပြပါရယ်။တွန်ပရာမြူနိုင်နဲ့မင်းအွန်လိုင်းတို့ဟာနေစာဖြတ်ကျော်မိခုမြူငွေညဉ့်ညံမှုနေစာဒေတာတွေမှာငင်းချင်ရင်နဲ့တင်းငင်ရင်အပြင်လူမောင်ခုမှုမူးယင်မောင်ခုမှုနဲ့လက်နဲ့မောင်ခုမှုကိစ္စရပ်တွေမှာထိုင်းမြန်မာနဲ့လာအိုကြားပူးပေါင်းဆောင်ရွက်ဖို့ပွင့်လင်းစွာဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။မကြသေးမီတည်င်းပတ်တွေအတင်းမှာမြန်မာလာအိုနဲ့ထိုင်းမြောက်ပိုင်းရှိလက်သမားတွေကပြောင်မှုခင်းတွေမှာမိရှုတာတွေကလူလူညဉ့်ညံမှုတွေဖြစ်ရတဲ့အဓိကအကြောင်းရင်းလို့သိရပါဗျ။နေပြည်တော်မှာအင်ဆောင်အစိုးရဒုတိယဝန်ကြီးချုပ်လည်းဖြစ်သူတွန်ပရာမြူနိုင်ရဲ့မြန်အောင်လိုင်းနဲ့တွေ့ဆုံမှုမှာမြန်မာနိုင်ငံဆိုင်ရာထိုင်းနိုင်ငံတပ်အမတ်ကြီးလည်းလိုက်ပါခဲ့ပါသေးတယ်။တွန်ပရာမြူနိုင်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးပွန်ပေးမော့ကန်ဆန္ဒလက်ကစစ်ကောင်စီကအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးကိုကိုလိုင်းနဲ့တွေ့ဆုံခဲ့တယ်လို့သိရပါဗျ။ပွန်ပေးမော့ကန်ဆန္ဒလက်ဟာအာဏာသိမ်းမှုကြောင့်ဖြစ်လာခဲ့တဲ့မြမအရေးအဖြစ်တစ်ခုရှာရမှာစစ်ကောင်စီနဲ့ပုံမထိတွေ့ဆက်ဆံမှုအကြံပေးခဲ့သူဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီအပေါ်မှာတန်ခါအရေးယူတာတွေရှုပ်ချတဲ့နီလန်တွေကမြမအရေးဖြေရှင်းရမှာအလုံးမဖြစ်ဘူးလို့ပွန်ပီမော့ကန်ချန်နာလာကပြီးခဲ့တဲ့အစည်းအဝေးတစ်ခုမှာပြောကြားခဲ့ပါတယ်။အခုဆက်လက်ပြီးတင်ပြသွားမယ့်သတင်းအကြောင်းအရာကရန်ကုန်တိုင်းအတွင်းမှာစစ်ကောင်စီကတကောင်ရံအခြေအတွင်ဝင်ရောက်ဖမ်းဆီးမှုများပြုလုပ်နေတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။ရန်ကုန်တိုင်းအတွင်းမှာစစ်ကောင်စီကအရာဝတ်နဲ့လက်နက်ကိုင်ဆောင်ပြီးအင်အားအများပြားသုံးက
ရက်ကွက်တွေအတွင်းမှာတကောင်ရဲ့အချင်းတွေမှာဝင်ရောက်ဖန်ဆီမှုတွေပြုလုပ်နေရလို့ရက်ကွက်နေပြည်သူတွေကမဲကောင်တရင်ကိုတီးပြပြောကြားပါတယ်။ဒီပြီးနှစ်ဆက်နှစ်ရဲ့မနေ့ပိုင်း၃နာရီဝင်ကျင်ကဒေါ်ပုံမျိုးနဲ့ပို့ထွန်းဆန်ရက်ကွက်အတွင်းရှိနေအိမ်တိုက်ခန်း၅လွှာကိုစစ်ကောင်စီတပ်တွေကအင်အားများပြားနဲ့ဝင်ရောက်လာခဲ့ပြီးနောက်လူငယ်၃ဦးကိုရိုက်နှက်ဖန်ဆီမှုတွေပြုလုပ်ပ
ယ်ဆိုပြီးဩပြောသေးတယ်။တိုက်ပေါ်တက်ပြီးဖန်တော့ကောင်းလေးတယောက်နောက်ဖေးပေါက်ပြစင်းနဲ့သုံးယောက်လုံးဖမ်းမိသွားတယ်။လာရှာတာကတော့မင်းကလေးတယောက်ကိုလာရှာတာ။အဲ့ခါမှာကောင်းမလေးကမရှိပဲကောင်းလေးသုံးယောက်ကိုရက်နဲ့ပြီးဖမ်းသွားတယ်လို့သူကပြောပါတယ်။အလာတူမယန်ကုန်းမြို့နယ်တမိုင်းမူရီတာအင်ယာဝင်းအတွင်းရှိတိုက်ခန်းတစ်ခုမှာပြည်သူ၅ဦးကိုစစ်ကောင်စီက AP-20 ရဲ့မိနစ်တနာရီဝန်းကျင်ကဝင်ရောက်ဖမ်းဆီးမှုတွေပြုလုပ်ခဲ့ပြီးပြခဖန်စီမှုတွေပြုလုပ်ခဲ့လို့ရက်ကွက်နေဒေသခံကပြောပါရယ်ခရမ်းမြို့ပေါ်မှာတော့အခြေအနေကညှိနေတယ်ကြီးရော်ရီဘက်မှာတော့စစ်တပ်ကဖန်စီပြခတာတွေရှိရယ်ဆံကယ်ဘေးတွေကိုပြခဖန်စီတာတွေရှိရယ်ရွာတွေမှာဖမ်းတာဆိုတော့လူဦးရေအတိအကျပြောလို့မရဘူးစစ်တပ်ကပြတ်တက်လို့တည်တဲ့လူငယ်တွေဆိုအလောင်းပင်မှာလက်နက်တွေချပြီး PDS ဆိုပြီးခေါင်းစင်တက်တယ်ဟိုတလောကတည်တဲ့ကလေးဆိုရင်ပေါင်ဆိုင်မှာအလုလုတဲ့ကလေးပါလို့ခရမ်းမြို့ကန်ဒေသခံတူကပြောပါရယ်ခရမ်းမြို့နယ်အတွင်းကရွာရီဘက်မှာစစ်တပ်ကအင်အားများပြီးကြီးရွာတချို့မှာစစ်တပ်ကတပ်ဆွဲထားကရွာကလူတွေကိုလည်းအပြစ်ပေးမထွက်ခိုင်းတဲ့အခြေအနေတွေဖြစ်နေတယ်လို့သူကဆိုပါတယ်။ရန်ကုန်တိုင်းအတွင်းမှာပြစ်ခတ်မှုတွေဖြစ်ပွားခဲ့တဲ့မြို့နယ်တွေမှာစစ်ကောင်စီတပ်ကညအချိန်အစင်အကြောင်းပြကဝင်ရောက်စစ်ဆေးမှုတွေပြုလုပ်ခဲ့ပြီးတဲ့နောက်အရတားပြည်သူတွေကိုဖမ်းဆီးရိုက်နှင်စစ်ဆေးခေါ်ဆောင်တာတွေရှိနေတယ်လို့သိရှိရပါတယ်။အခုနောက်ဆုံးတင်ပြသွားမယ့်သတင်းအကြောင်းအရာကပြည်ထောင်ဝင်ကြီးချုပ်စုံစမ်းစစ်ဆေးခံရတဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးသွားပါမယ်။ပြည်ထောင်ဝင်ကြီးချုပ်ရီရှိဆုနှက်ကိုပြည်ထောင်ပါလီမန်ရဲ့စံနှုန်းများဆိုင်ရာကော်မရှင်နာမှာအခုလအစောပိုင်းမှာစုံစမ်းစစ်ဆေးမှုများစတင်ခဲ့ကြောင်း၎င်းရဲ့ဝက်ဆိုင်မှာဖော်ပြထားပါတယ်။တင်းလာနေကဝက်ဆိုင်မှာတင်ထားတဲ့ပွင့်လင်းသောစုံစမ်းမှုများမှုစည်ရင်းအရာဝင်ကြီးချုပ်စုံစမ်းစစ်ဆေးခံရတဲ့ကိစ္စမှာအကျိုးစီးပွားကြော်ညာစာတမ်းနဲ့သက်ဆိုင်ကြောင်းဖော်ပြထားပါတယ်။စုံစမ်းစစ်ဆေးခံရတဲ့ကိစ္စရနဲ့ပတ်သက်ပြီးပြည်ထောင်ဝင်ကြီးချုပ်ရီရှိဆုနှက်ရဲ့ယုံကတော့ချက်ချင်းမချက်ပေးခဲ့ခြင်းမရှိပါဘူး။ပြည်ထောင်ဝင်ကြီးချုပ်ရဲ့စနီးဖြစ်သူဟာအကျိုးများရရှိနိုင်တဲ့ကလေးရင်းကုမ္ပဏီတစ်ခုမှာအစုရှယ်ယာပိုင်ဆိုင်ထားမှုနဲ့ပတ်သက်ပြီးအတိုက်ခံပါတီများကအမေကွန်းထုတ်ခဲ့ပြီးနောက်ကော်မရှင်နာမှာစတင်စုံစမ်းစစ်ဆေးခဲ့တာဖြစ်ပါတယ်။ကျင့်ထုံးဥပဒေအောက်မှာပါလီမန်အဖွဲ့ဝင်အားလုံးဟာတူဦးချင်းစီရဲ့လှုပ်ဆောင်ချက်များမိကွန်းများသို့မဟုတ်ပါလီမန်အတွင်းမဲများသို့မဟုတ်လွှတ်တော်အမအဖြစ်ဆောင်ရွက်မှုတွေနဲ့ပတ်သက်တဲ့ငွေကြေးဆိုင်ရာအကျိုးစီးပွားအချက်အလက်တွေကိုပံ့ပိုးပေးဖို့လိုအပ်မှာဖြစ်ပါတယ်။ဒါအပြင်ကော်မရှင်နာဟာလည်းအောက်လွှတ်တော်ရဲ့ကျင့်ထုံးဥပဒေနဲ့အညီလွှတ်တော်အမတ်တွေရဲ့လုပ်ငန်းဆောင်ရွက်မှုတွေကိုစောင့်ကြည့်စစ်ဆေးဖို့တာဝန်ရှိနေပါတယ်။ဒါ့ပြင်ပါလီမန်ရဲ့ဝက်ဆိုက်ပေါ်ရှိကော်မရှင်နာစာမျက်နှာမှာတော့အသေးစိတ်အချက်အလက်များကိုဖော်ပြထားခြင်းမရှိဘူးလို့သိရှိရပါတယ်။